Escuchala. Okay, ya va, decía. Dale, soy. Tiene que analizar ya, ¿no? Se me le echó el chico. เออทีนี้ถึงงานจะมาจารอจะนั่งรู้ว่าลูกลูกกันยิ้มเลยสุดเลยจองชิมเนาะจองตะกองชิมเนี่ยพี่จะนั่งรู้เองก็ตะกุชิมเนาะงงเป็ดเนี่ยชิมเนาะเองก็ดีมีอะไรมาชิมเนาะจองก็ดีมีอะไรมาชิมเนาะที่จองก็ดีมึงไปอยู่เนาะที่นั่งอยู่แค่ปีเดียวที่เองอยู่ตัวยามเนาะไอ้เวงกบาสุดเลยเอาเลยจำนวนลูกกบาร์เนี่ยพันดิ้งได้ตัวที่สไปค์เนี่ยก็ผู้ใบยี่เดียดที่มาได้พันดิ้งไปสุดเลยก่อนเลยได้พันดิ้งแล้วเราที่มาจำนวนลูกใช้อาภูบิโรดไปกว่าคอมฟัตตูเป็นแมชชูจุดยังไงไหมยี่ว่าเองจำนวนที่มาที่มีจำนวนที่คนไหนไหมผมยี่ว่าเองจำนวนลูกกบาร์ลงได้ตัวไอ้หมาแค่เพียรลินเนาะกูรู้จะเราลินจะเพียรไหมก็เราจะดูจังหวะนี้เอาไม่แรงจังหวะเดี๋ยวก่อนอีกปุ๊บอยู่แค่ลูกกองวันจ้าแล้วนี่ก่อนแล้วนี่ปุ๊บแค่ลูกกองวันจ้าไม่จะรู้แค่ไหนตอนนั้นนี่นะจริงจริงตรงนี้นั่นนี่ปุ๊บแค่แล้วมันแค่ได้ประมาณสิบชิ้นจริงกว่าที่ตั้งปุ๊บที่กูดูเลยดูเลยนี่มาปุ๊บอยู่จีว่าเลยแต่เราแค่ได้แค่เพียร์ဒီမဲ့ကိုလိုတို့ဘောနော်လမ်းကြောင်းကတော့ကိုကျဲတို့ဖောက်လို့ရပါတယ်ကျွန်တော်ဒီတိုင်းဖောက်လို့ဆိုတော့ကျွန်တော်ဖောက်တို့ဖောက်လေရတယ်ကိစ္စမရှိဘူးနော်ရမယ်နော်တော့ပို့ပြီးတော့ညီညာလှလှပပရေးဖြစ်ချင်တော့ဒီမျိုးကျွန်တော်အသေးစိတ်လက်ဖြတ်ပေါ့နော်လက်ဖြတ်တော့ကျွန်တော်တော့ဒီနေရာမှာဒီလောက်တော့ဖြတ်ထားတယ်နည်းနည်းလက်ကျွန်တော်ထပ်ဖြတ်ဦးမယ်ဒီဘက်ကတော့အစင်ပြီပဲဒီတော့ပဲဘက်ကကျွန်တော်ထပ်ဖြတ်ဦးနည်းနည်းလောက်เนาะอะคือจรดีวิงบายี้โอจรสร้างลงปีบายี้ปีบายี้ဆိုရင်တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့အဲ့วิงบายี้ကျွန်တော်တို့ကနေရာချမယ်เนาะနေရာချမယ်ဆိုတော့ကျွန်တော်တို့ကဒီအလဲဘိုးမှာချချင်တာဖြစ်တဲ့ဆိုကြောင့်မို့အဲ့วิงบายี้ကိုကျွန်တော်တို့ကလဲပို့လိုက်တယ်เนาะအဲ့တော့ကျွန်တော်တို့အလဲဆိုတာကတုံညပေါ်မှာတုံညပေါ်အဲ့တော့ပုတ်ပြီးစီးပြန်သွားမယ်အလဲဘိုးကကြောင်းတော့ကျွန်တော်တို့ကဒီ0 h วิง0 y วิง0ပေါ့အဲ့အဲ့ level ကိုချအောင်ပြည့်ရတဲ့ကြောင့်ဆိုတော့ကျွန်တော်တို့ fan frag တွေဒီနိုင်ဒါဒီ level ရောက်သွားပြီ။အဲ့ level ရောက်သွားပြီမဲ့လည်းကျွန်တော်တို့ကဒီရနဲ့တိတ်ပြီးတော့မကိုက်သေးဘူးနော်။မကိုက်သေးဘူးဆိုတာကဘာလဲဆိုတော့ဒီကြောင်ရက်ဒါအကြီးနေတယ်။နော်ဒီအင်းကြီးကလည်းဒါအကြီးနေတယ်။အဲ့တော့အဲ့ဒါလေးကိုလည်းကျွန်တော်ပြန်ပြီးတော့ညှိအောင်မယ်။ငေါ့ဆေးကတော့ကျွန်တော်တို့ဒီရောက်ထိပဲညှိလွတ်လိုက်မယ်။လွတ်လိုက်ပြီးသွားရင်ဒီငွေပါကြီးပေါ့နော်ဒီငွေပါကြီးကိုကျွန်တော်တို့ကဘာထပ်ထည့်လို့ရသေးလဲဆိုတော့သူ့ကို color affiliate ကြောင်းပေးလို့ရသေးတယ်เนาะ color affiliate ကြောင်းပေးမယ်ဆိုရင်ကျွန်တော်တို့ကလုပ်တော့တဲ့က chain color effect เนาะ chain color effect ဆိုတဲ့နေရာကိုကျွန်တော်ပြီးအမှကျွန်တော်တို့က2ဆိုပြီးထည့်လိုက်ပေါ့နော်နှစ်လောက်နဲ့ပြောင်းမယ်ပြောင်းပြီးသွားရင်ကျွန်တော်ဒီမှာဘာထပ်ထည့်မလဲဆိုတော့အဲ့ဒါကို program ပြီးမချင်းလလုံးနေမှာဖြစ်တဲ့အတွက်ကြောင့်မလို့ forever product ကိုထည့်မယ်ဒီကျွန်တော်စမ်းကြည့်မယ်။နော်ဒီမှာ color လေးတွေကသူ့ကိုနှစ်နှစ်နှစ်ပြောင်းသွားမယ်။နော်ပိုက်တစ်ပိုက်ပိုက်တစ်ခုတည်းကိုပြောင်းသွားအရောင်းတစ်ဆိုရင်ရောဘယ်လိုပြောင်းမလဲ။ကျွန်တော်စမ်းကြည့်မယ်။နော်အဲ့တော့ကျွန်တော်လေးဆင်ပို့ပြီးတော့များမယ်ရှင်။နော်လေးအောင်။လေးအောင်လေးအောင်ပြောင်းသွားမယ်ရှင်။
เนาะเออแต่ว่า color effect ကိုကျွန်တော်ပြောင်းလိုက် color effect ပြောင်းသွားပြီဆိုရင်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ကဒီကြောင်သွားတဲ့အချိန်ပေါ့เนาะဒီကနေဒီကိုရောက်တဲ့အချိန်ကိုဘာတတ်မှတ်မလဲဆိုတော့ timer လေးတတ်မှတ်မယ်အဲ့တော့ timer တတ်မှတ်တဲ့နေရာမှာကျွန်တော်တို့ကဟိုလိုမျိုးပေါ့เนาะဒီ default ရှိတဲ့ timer လေးကိုယူသုံးမယ်ဆိုရင်လည်းရတယ်ဒီ sensing ထဲမှာရှိတဲ့ timer ကိုယူသုံးမယ်ဆိုရင်လည်းရတယ်သို့သောကျွန်တော်တို့ကအဲ့လိုမျိုးယူမသုံးတော့ဘူးကျွန်တော်တို့ကဒီကားပြောင်းဝင်ပြန်သုံးတယ်နော်အဲ့ဒါဘာလဲဆိုတော့ timer ဆိုတဲ့ variable လေးတလုံးကျွန်တော်ဖန်တီးလိုက်နော် time ဆိုတဲ့ variable တခုဖန်တီးလိုက်မယ်အဲ့ variable ထဲကိုကျွန်တော်ကဘာလုပ်မလဲဆိုတော့ဆက်စပ်ချင်းမှာအဲ့ဒီ time ဆိုတဲ့ variable ကိုကျွန်တော်တို့က zero ထားမယ်ဟုတ်ပြီနော်အဲ့တော့ไอ้ time ဆိုတဲ့ variable ကိုလည်းကျွန်တော်တို့ကမလုပ်မယ်ဆိုတော့ဒီကုတ်တစ်ခုတည်းပြန်ကျွန်တော်တို့ကတွဲရည်မယ်တွဲရည်မယ်ဆိုတော့ဒီ time ဆိုတဲ့ variable ကို zero ထားတယ်အဲ့တော့ဒီမှာတစ်ဆက်ကကြာပြီးတိုင်းကြာပြီးတိုင်းအဲ့ဒီ time ဆိုတဲ့ variable ကိုကျွန်တော်တို့မလုပ်မယ်ဆိုတော့ဒီ temp เนาะအဲ့တော့ဒီကုတ်ရည်တဲ့ကောင်းတောင်းရည်တဲ့ကောင်းတယ်အဲ့တော့တစ်ဆက်ကကြာပြီးတိုင်းကြာပြီးတိုင်းတက်မယ်ဆိုတော့ကျွန်တော်တို့ကဒီ console program မှာ wait 1 second ဆိုတဲ့ပုံချည်တယ်ဒီကျွန်တော် forever ဆိုတဲ့ပုံရှိတယ်အဲ့တော့အဲ့မှာကျွန်တော်봐လို့မယ်ဆိုတော့အဲ့တိုင်တိုင်ဆိုတဲ့ပုံကိုတစ်ဆက်ကကြာပြီးကြာပြီးတိုင်းတိတူမယ်တိတူမယ်ဆိုတော့ဒါကိုကျွန်တော်တို့က front page ဆိုတဲ့တွဲတွဲလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ program တစ်ခုရောက်သွားပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာသူ့ကသူ countdown စပြီးတော့ရေးနေလိမ့်မယ်နော်ရမယ်နော်ရလားအဲ့ကြီးရလားရောက်ပြီဆိုရင်ကျွန်တော်နောက်တစ်ခုဆက်သွားမယ်အဲ့တော့ကြောင်းအဲ့ဒီကြောင်းကြီးကတအားကြီးနေတယ်ဒီဝင်ကဘာကြီးဖြတ်ဖို့ဆိုရင်တအားကြီးနေတော့သူ့ရဲ့ site ကိုကျွန်တော် short ချမယ် short ချမယ်ဆိုတော့ကျွန်တော်ဘလောက် short ချမလဲဆိုတော့သူ့ရဲ့ site ကိုနော်50လောက် short ချကြည့်မယ်50ဆိုရင်ဘယ်လိုကြည့်လဲနော်50ဆိုရင်ကျွန်တော်တို့ကနေတော့အနေတော့ပေါ့မယ်ကျွန်တော်ဒါပေမဲ့ဒီလို white white ဒီဆိုရင်ကျွန်တော်နည်းနည်းတော့တတိထားရမယ်ဒီမှာနော်မလုံဘူးမလုံဘူးဆိုတော့ကျွန်တော်တို့က30ထားကြည့်အောင်ရလားတက်ကြည့်ဦးမယ်30ဆိုရင်ပြီးသွားပြီပြီးသွားပြီရတော့ရတော့ပဲရတော့ပြီเนาะ30ဆိုရင်ရတော့တယ်အဲ့တော့ကျွန်တော်ကပို့ပြီးတော့အစီအမံပါအောင်သူ့ကိုကျွန်တော်20လောက်ဝယ်ထားမယ်ဒါပြီးသွားပြီ20ဆိုရင်တော့မှတ်တာ20လောက်ဝယ်ကျွန်တော်ထားမယ်ဒါတော့ကိုကျဲလို့ထားလို့ရပါတယ်ကျွန်တော်ကတော့အစီအမံအောင်ဆိုပြီး20လောက်ဝယ်ထားလိုက်တယ်เนาะကျွန်တော်ဒီ LAN ID ကို click လိုက်ပြီဆိုတော့လည်းသူ့ရဲ့ user ကို20လောက်ထားမယ်အဲ့တော့သူ့ရဲ့ layer ကိုလည်းကျွန်တော်တို့ကအဖရန်လီယာကိုကျွန်တော်ဆွဲထည့်ရမယ်။ခါကြီးကျရင်ကျွန်တော်ဒီဗီဖုန်းဝါတာတို့ဘာလို့ဖြစ်အောင်နော်။သူ့ရဲ့လီယာကိုကျွန်တော်ကဖရန့်ကိုဆွဲထုတ်မယ်။ကဒါဒါကြောင့်ကျွန်တော်တို့ဒီစပိုက်ကိုနော်ဒီဟာကိုကျွန်တော်တို့ကနောက်မှလုပ်တဲ့အတွက်ကြောင့်မလို့သူကဖုန်းလာ။ဒါခါကြီးကျရင်ဒီမျိုးလွတ်လိုက်ပြီဆိုရင်ဒီယာကြီးနောက်ကျတော့တက်တယ်။ဒီကြောင့်ကအဲ့အတွက်ကြောင့်လို့ကျွန်တော်ကမလုပ်မယ်ဆိုတော့သူ့ကိုအရှိကိုကျွန်တော်ပြောပေးမယ်။ဘာဖြစ်လို့ဆိုတော့ဒီကမှကျွန်တော် one more sprite သုံးနေတဲ့အတွက်ကြောင့်မလို့ဘယ်ကောင်ကိုကျွန်တော်တို့ကဖရန့်လီယာမှာပုံခိုင်းစီဖရန့်လီယာဆိုတာအပြင်အပေါ်ဘက်မှာပေါ်တာပေါ့နော်ပြောလို့ရှိရင်သူ့ရဲ့မူလနေရာပေါ့နော်စမတ်စမတ်ကိုကျွန်တော်တတ်မှတ်ပေးရမယ်ဒီကနေစမတ်ဆိုဒီကနေပေါ့ဒီပေါ်ကနေစမတ်ဆိုဒီပေါ်ကနေပေါ့နော်ကျွန်တော်ကတော့ဒီကနေစမတ်ပြည့်လို့ကြောက်လို့ဒီနေရာကိုကျွန်တော်တတ်မှတ်လိုက်မယ် motion plot ထဲက go to ဆိုပြီးကျွန်တော်ယူလိုက်မယ်ဒါဆိုရင်ဒါဒီ program ဆက်ဆက်ရှင်အချိန်ဒီမှာမလုပ်မလဲဆိုတဲ့ဟာပေါ့နော်အဲ့တော့နောက်တစ်ပိုင်းကကြတော့ဗာလဲဆိုတော့ဒီသူ့ပေါ်ကိုကျွန်တော်က mouse တက်မကလစ်မချင်းသူကရက်နေတယ် mouse နဲ့ click လိုက်ပြီဆိုမှသူကဆက်ပြီးတော့အဲ့လိုလုပ်ပို့အဲ့ဆိုရင်ကျွန်တော်ကဗာလုပ်မလဲဆိုတော့ဒီဟာကိုကျွန်တော်တို့က waiting time တစ်ခုထပ်ထည့်မယ်နော်အဲ့တော့ဒီကတော့ကျွန်တော်ဗာလုပ်မလဲဆိုတော့ mouse နဲ့ကျွန်တော်တို့က mouse ရဲ့သွားရလမ်းကြောင်းနဲ့ကျွန်တော်တို့ကလှူရှာခိုင်းမယ်ဒီကောင်ကိုအဲ့တော့ကျွန်တော်တို့ p and t ဆိုတဲ့ဟာလေးကိုယူလိုက်မယ်ဖော်ရပါယူလို့မရဘူးเนาะဘာဖြစ်လို့ယူလို့မရဘူးလဲဆိုတော့ကျွန်တော်ဒီ connection link ကိုကျွန်တော်ကစစ်ချင်တဲ့အတွက်ကြောင့်เนาะရပါတယ်ဖော်ရပါယူပြီးရေးမယ်ဆိုရင်ရတယ်ဒါပေမဲ့ကုတ်ကတော့တမျိုးဖြစ်အောင်ပါเนาะကျွန်တော်က repeat and t ကိုသုံးကြည့်မယ်အခါမှသုံးဘူးလို့အဲ့တော့ဒီထဲမှာကျွန်တော်ဘာထည့်မလဲဆိုတော့ကျွန်တော် mouse pointer ရဲ့ wire LAN အကြောင်းအတိုင်းတွားတယ်ဆိုတဲ့ကုတ်ကိုထည့်မယ်ဟုတ်ဒီမှာ go to mouse pointer အဲ့တော့အဲ့ mouse pointer နဲ့ဘာလို့တွားနေတာဟုတ်ကဲ့သူတော့ကျွန်တော်တို့ကဒီနေရံနေနဲ့เนาะဒီကောင်နေနဲ့ကျွန်တော်ထိမချင်းအဲ့တော့ဒီကောင်ရဲ့နံပါတ်ကဘာလဲဆိုတော့ sprite view ပေးထားတယ်အဲ့တော့ဒီကောင်ကိုကျွန်တော်တို့ကဝင်ကဘာလို့ပြလိုက်မယ်เนาะသူကဝင်ကဘာကိုတန်တယ်ပေါ့เนาะသူမြောင်းလို့ပြလိုက်မယ်
แต่เนี่ยคือจะลงไปเลยนะถ้าอุ้มไม่ได้เนาะถ้ากองเนี่ยจะรู้มันไต่ไม่ชินจะรู้ว่าพาพี่ไปตั้วနေมั้ยเออไต่เดี๋ยวไต่เดี๋ยวมันไต่รู้เนาะที่เดี๋ยวรู้ไม่ที่รู้รู้สุดาก็เซนซิ่งโปรเดกต์มาชื่อเนี่ยแล้วดิเซนซิ่งโปรเดกต์ก็เราแตนเนเนี่ยมันไต่ไม่ชินดิมัสไฟเตอร์นอกโตตัวต่อไปแล้วဟုတ်ကဲ့နော်အဲ့တော့ program စပြီဆိုတော့လည်းကျွန်တော်တို့ကဒီမှာကျွန်တော်ရဲ့ mouse python တော့ live live ပြီးတော့ကျွန်တော်လည်း net assembly လို့ဖြစ်တယ်အခု assembly လို့ဖြစ်တယ်ဆို program စတယ်ကျွန်တော်က program key ကိုကျွန်တော်နှိပ်လိုက်တာ ਨੇ တက်ကတ်နေတယ်အဲ့တော့ကျွန်တော်ဒီပေါ်မှာနောက်တစ်ခုတက်ထည့်လို့ရတယ်ဘာလဲဆိုတော့သူ့ပေါ်ကိုကျွန်တော်တို့က mouse tab မ click မချင်းဒီတိုင်းကြီးပဲသူကရက်နေတယ်အဲ့တော့သူ့ပေါ်ကို mouse tab မ click မချင်းဆိုရင်တော့ကျွန်တော်ဒီမှာ wait and day time on key ပေါ့နော်သူ့ပေါ်ကို mouse tab မ click မချင်းလာပြီးတော့ဒီလိုမျိုးရက်နေတယ်ဆိုလိုချင်တာကဗျာဒီမှာကျွန်တော်တို့ program run ရတယ်ဒီပေါ်ကျွန်တော် mouse နဲ့ toggle click ပေးတဲ့မြာ color palette ကိုဒီတိုင်းပဲရက်နေမှာเนาะအဲ့မဲ့เนาะဒီပေါ်ကျွန်တော် mouse နဲ့မ click တဲ့မြာ color palette ဒီတိုင်းရက်နေမှာအဲ့တော့ကိုကစိန်ပြီးပေါ့เนาะစပြီးတော့လုပ်တော့မယ်ဆိုပြီးတော့ဒီပေါ် mouse နဲ့ toggle ရတော့ကိုကပါလာမယ်ခုနောက်ကျွန်တော်တို့ကအေးကြံရမှာပေါ့အဲ့ဒီတရားဝိုင်းဟုတ်เนาะအဲ့တော့အဲ့ဒါလေးလုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီမှာကျွန်တော်တို့ဘာလုပ်မလဲဒီ mouse pointer တိုင်းမဖြစ်မိချင်းတန်နေတဲ့မှာသူကအလုပ်လုပ်တယ်တကယ်လို့ကျွန်တော်တို့ home button ကိုကြည့်ပါပြီဆိုရင်ဒီအိမ်ကိုရောက်သွားပြီပေါ့နော်အိမ်ကိုရောက်သွားပြီဆိုရင်ကျွန်တော်တို့ကဒီတခြား sprite တွေကိုကျွန်တော်တို့ကဒီရှက်ပစ်လိုက်ရမယ်အဲ့တော့အိမ်ကိုရောက်သွားပြီဒါတော့ကျွန်တော်တို့ကချက်ကြည့်မယ်ဒီခြေနေထဲမှာပဲ mouse pointer နဲ့တွားနေတဲ့ကာလမှာပဲအိမ်ကိုရောက်သွားပြီဒါနော်အိမ်ကိုရောက်သွားတယ်ဆိုတာအိမ်နဲ့သွားကြည့်ပါပြီဒီ home ဆိုတဲ့ဟာလေးနဲ့သွားကြည့်ပါပြီဒါပေါ့ဒီဘာပြီလာလို့ဆိုတော့ကျွန်တော် sensitive နဲ့မှာရှိတယ် sensitive တဲ့ကကျွန်တော်တို့ဒီ home button နဲ့ထိပါပြီလားတကယ်လို့ထိပါပြီဆိုရင်မလုပ်မလဲတခြား code တွေအကုန်လုံးကိုကျွန်တော်တို့ကရက်ပြီးလိုက်ရမလား Hello ကြားရလားအာဘာသာမှမကြားလို့လေဟုတ်ကဲ့ဆရာကြားရပါတယ်ဟာဒီကြောင်ကိုအိမ်နဲ့ထိပါပြီဆိုရင်ဒီကြောင်ကိုကျွန်တော်တို့ရက်ပြစ်လိုက်မယ်ဒီ code တွေကိုရက်ပြစ်လိုက်ဒီ chart script တွေကိုကျွန်တော်ပြလိုက်မယ်ပြီးရင်ကျွန်တော်တို့က py ပေါ့နော် py ဆိုတဲ့ docker ကိုကျွန်တော်တွင်းလိုက်မယ်တွင်းလိုက်မယ်ဆိုတော့ကျွန်တော်တို့ကဒီ docker ကို twitter က event ထဲမှာပါတယ်နော်ကျွန်တော်ပါ broker လွတ်မလဲဆိုတော့ဝေတန်ဆိုတဲ့ဒီ docker တွေကိုတွင်းလိုက်မယ်နော်အဲ့တော့အဲ့ broker လွတ်လိုက်တယ်โอเคเลยๆเฉยมาเราอะตันตะคู่ถั่วมั้ยเนาะบาพี่เลยไนวาอีป่ะไนวาบีสรแล้วอะตันตะคู่เราต้วยไล่มั้ยต้วยไล่มั้ยเสร็จแล้วเราจะดีมาเพลย์ซาวด์สรแล้วอะตันตะคู่เราดีแค่มาแท้ไล่มั้ยแท้ไล่พี่แล้วเราดีเพลย์ซาวด์สรมาอะตันมีหยอสรตะคู่เว้ยชื่อเลยอะแล้วช้าอะตันเราไล่ช่ามั้ยไล่ช่าได้คราวมาเราบลูอะตันโกช่ามะแล้วสรแล้วบีตาคอร์เนาะบีตาเนี่ยปะทะได้คอร์ฤทธิ์เนี่ยไล่ช่าဒီကောင်ကြီးဒီကောင်ကြီးတော့ဖွဲ့ပြီးွားပြီပေါ့နော်နိုင်သွားပြီဆိုတော့ဒါယူလိုက်မယ်ဒါကိုကျွန်တော်ဘယ်တက်ထည့်မလဲကျွန်တော် repeat app ထည့်ထည့်မယ်ဒါပြီနော်အစင်းကျွန်တော်တို့စမယ်ကျွန်တော်တို့ဒီတန်တယ်နဲ့မသိသေးကတော့ကျွန်တော်ရဲ့ mouse pointer နောက်ကိုဒီကလိုက်နေပါအဲ့ဒါဆိုကျွန်တော်ခင်ရပြီးွားရေပေါ့အဲ့တော့နောက်တစ်ခုကကြတော့ဗာလဲဆိုတော့တကယ်လို့ပေါ့နော်ဒီဖုံးမတန်ကိုမရောက်ဘူးဆိုရင်ကျွန်တော်နောက်တစ်ခုနောက်အတန်တစ်ခုကျွန်တော်ထည့်မယ်နော်ဒီ mouse pointer ပေါ့နော်ဒီဖုံးမတန်နဲ့ကျွန်တော်မသိသေးကာလပတ်လုံးကျွန်တော်တို့ကဗာထည့်မယ်ဆိုတော့ mouse pointer နဲ့တွားနေပြားကချေမှာအတန်တစ်ခုထည့်မယ်အဲ့ဒီအတန်ကိုကြတော့ကျွန်တော်တို့ကမိညော်ပေါ့နော်ဒီအတန်เนาะอ่ะไอ้กုတ်ထဲတာအစင်ပြေးစင်ပြေးကျွန်တော်ဓာကြီးဖြုတ်ပြလိုက်တော့မယ်ဘာဖြစ်လို့လဲဆိုတော့ပို့ပြီးတော့လေးွားတယ်ကျွန်တော် mouse python နဲ့လိုက်တဲ့ခါပါအတန်အော်ဝင်မှတစ်ခါလိုက်တယ်အော်ဝင်မှတစ်ခါလိုက်အဲ့လိုဖြစ်နေเนาะတကယ်လို့ကိုကအဲ့ဒါမှကြိုက်တယ်ဆိုရင်ရတယ်ကိစ္စမရှိဘူးเนาะထည့်လို့ရတယ်
เราจะโน้ตดีกูรอไม่เท่าเช่าออกคาเล่เช่าออกคาเล่อะไรๆจะโน้ตเลยเส้นมือชีนะมันก็เราก็ต้องทำเช่าออกคาเล่กันยาละโอเคเสียแล้วชิมกี่วันปกติว่าห้องเนาะห้องเนี่ยไปได้วิดีโอจังเลยปีนผู้ดูอ่ะติดเนี่ยถ้าว่าเลยจะดีห้องนี้อ่ะตายจีนี่เลยจีนี่เนาะไอ้ห้องเนี่ยไปได้กูจังเราบาลุ่มเลยจ้ะตีมันเนาะถ้าตีตายเราไม่ชีบเอาเนาะดูอันนั้นกูติดติดตัวแล้วตู้จังเราดูก็50แล้วจังแค่เลยอีนี่มาฟันฟรักเทสวิจังอยู่เลยมั้ยอะสิอง่ารอดิมาตีไว้ตุอง่ารอเดี๋ยวสิก็นี่ก็ว่าเว้ยเนาะไม่สู้อ่ะเออแล้วตะคู่ก็จ้ะรอบาเลยสู้จังพวกก็ดีเวเดนบ่เนาะไหนว้าบีไหนว้าบีสู้จังเราบาลงเลยไหนว้าบีสู้เลยโหยินนี่ก็เลยวายวายนี่หายสู้ทับแทบเนาะปะทูวีสู้ได้ปะทูวีบ่เอ้าเราจังเราก็โคกูแชร์มาทีละแต่จังเราไปสู้ต่อในช่วยมั้ยเซียลเลยกูอ๋อคอมแบท2เบจมาเปียงมั้ยพี่ดีมาจนเราดีก็นี่พี่รอชิกิโอบ่พี่ผู้ช่วยจนเราก็เบื้องบนนี่แทบเนาะเอฟไวส์เนี่ยจนเราจองโอ้บาลงเลยสาเล่ขึ้นมั้ยสาโอจะรออะอย่างกวยว่าอ๋อติชาอย่างพี่ขึ้นมั้ยเนาะดีมาจองถอดมั้ยถอดพี่รอวิคทอรี่ซื้อจนเราอยู่ไล่มั้ยอยู่ไล่พี่ว่าดีกองจนเราบาลงเลยรอจีราโลบาโลเลยจีราโลบาโลเลยจริงๆก็เลยจะซะซะเลยซาโลใช่ป่ะจีราโลแล้วเนี่ยชื่อมันคือเลมาปองลักษณะนี้ขอละไอ้คาใจชื่อเลยดีมาปองลักษณะนี้ผู้ชื่อเนาะแล้วไอ้โลเมเราชื่อเลยอยู่มั้ยดีอ่ะปองลักษณะนี้ดีเลเซนเตอร์ชื่อเลยอยู่มั้ยหอบเนาะอะแล้วดาวโหเราก็บาโลเหมือนเลยสิรอไอ้เนี่ยเนี่ยปะแต่ได้กกูยิ้มมั้ยแล้วซอซๆขึ้นมาตู้โหเราก็บาทําเลยสิรอไฮลุทําไปก็ไหนว้าบีสุดเลยดีเวดันสุดเลยบล็อกเกอร์กูยามาก็ไหนว้าได้ก็ใจเวดันสุดเลยบล็อกเกอร์กูขึ้นมั้ยไอ้บล็อกเกอร์กูยาได้คําว่าตู้ขอมั้ยเออเจ้าเราพวกอ่ะตู้โซชิมาดีลบโปรดได้ก็ไฮลงท่าได้มั้ยพี่ยินตู้เนี่ยญาโอ้แล้วเราพวกอ่ะ 0.0 มาไปท่าได้มั้ยเนาะถ้าอเลเซนเตอร์จะจับมาเราท่าได้ตัวพอ 0.0 ดีเราพวกสแควร์มาส่วนนี้อเลเซนเตอร์จะส่งนี่ဟုတ်ပြီနော်အလန်ဆာကြကြမှာထလိုက်တယ်တကယ်လို့ကျွန်တော်တို့ကအဲ့ဒီဘော့ကတ်တစ်ခုလက်ခံရရှိမယ်နော်အဲ့ဒီလက်ခံရရှိတဲ့ဘော့ကတ်နံပါတ်ကဝဲတန်ဒီဝဲတန်ဆိုတဲ့ဘော့ကတ်လေးကိုလက်ခံရရှိပြီဆိုရင်ဒီကောင်းကြီးကျွန်တော်တို့ကရှုနော်ပေါ်ပြလိုက်မယ်ပြီးသွားရင်ကျွန်တော်တို့ကဒီအကုန်လုံးရဲ့နော် friendly ID ကိုကျွန်တော်ထားမယ်ဘာဖြစ်လို့လဲဆိုတော့ဒါတော့လိုအပ်တယ်ဘာဖြစ်လို့လဲဒီဝင်ကြပါအဲ့နောက်ကိုတစ်ခါကျရောက်ရတဲ့တော့ဒီကောင်းရဲ့နောက်ရောက်ရတဲ့အခါကျရင်ကျွန်တော်တို့ကမတဲမကွက်ဖြစ်သွားတယ်အဲ့တော့အကုန်လုံးရဲ့ရှိဘူးကျွန်တော်ပေါ့ပေါ်ထုတ်ရမှာ track layer ကိုထားပြီးပါရင်ကျွန်တော်တို့ကဒီ event dot layer က control dot layer ပေါ့နော်ဒါပါထက်မလဲဆိုတော့အဲ့ဒီဒီလောက်ဆိုရင်ကျွန်တော်တို့ကပေါ်နေတယ်ဆိုတော့ကျွန်တော်တို့ကဘာထက်တဲ့ချင်းလေးလဲဆိုတော့သူ့ရဲ့ color ကိုလည်းကျွန်တော်တို့ကဒီ effect ထက်ချင်း color effect ထက်ချင်းသူ့ကိုလည်းကျွန်တော်အကြောင်းပြောင်းလဲပြီးတော့ထက်ချင်းနဲ့ထက်ချင်တာပြီးတော့ကျွန်တော်တို့သူ့ကိုကျွန်တော်တို့က change color effect တိုင်းကျွန်တော်တို့က20ဆိုပြီးယူနေတယ်ကိုကျွန်တော်ယူရတာနော်ဒါတော့ကျွန်တော်စမ်းကြည့်မယ်ရမယ်နော်အဆင်အဆင်ပြေလားရလားဘာလို့ရလားโอเคโอเคအဲ့တော့အဲ့မှာကျွန်တော်တို့ကဒီတွားနေတဲ့အချိန်မှာပေါ့နော်တချင်းတန်လေးထက်ကျင်နေဆိုလဲထက်လို့ရတယ်တွားနေတဲ့အချိန်မှာတချင်းတန်လေးထက်မယ်ဆိုရင်ကျွန်တော်ကဘယ်မှာထက်ရအောင်လဲဆိုတော့ဒီကြောင်လေးတွားနေတဲ့အချိန်မှာရေစားကဒီလောက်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 ကျွန်တော်တို့ PND ကိုထက်ထားတယ်ကျေလို့နိုင်ဝါနဲ့ချိန်မှာတော့ဖြစ်မယ်မနိုင်ဘူးဆိုရင်စပွားနေမယ်စပွားနေတော့ဒီမှာကိုယ့်အကိုလေဒီကိုယ့်အကိုကျွန်တော်တို့ယူလိုက်နော်ယူလိုက်ပြီးတော့
ู้กูกูเด็กกูจะโน้ตอยู่เลยอยู่เลยวิวจะโน้ตดีที่เช่นอะไรแท้ๆเลยอย่างอะไรอะไรตัวเราที่ฟอยบาร์เรอร์เทมเออฟอยบาร์เรอร์เทมเออฟอยบาร์เรอร์เทมวิวจะโน้ตบาร์เทมเออฟอยบาร์เรอร์มาแต่เช่นอะไรเด็กกูเทมเออมาดีรู้บาร์รู้สิ่งจะโน้ตว่าตัวนี้เนี่ยมาเช่นอะไรเนี่ยเลยนักการตีลงนี่เนี่ยแท้ๆเราจะโน้ตเลยอะไรรู้ว่าเทมเออฟอยบาร์เรอร์เออที่เช่นอะไรเทมเออคุณรู้จริงๆเช่นของดีกันนี่ชอบดูชิมเออดีลูฟเทมาชีดีลูฟเทมาชีเนาะตาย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 ก็ดีมากมาว่าอยู่เนาะแต่งานนี้ฟรีซองเนี่ยจะมาต้องไม่ต้องติดก็ดีมากจะมาได้ตั้งแต่ตัดซองยากเลยยากฟรีซองเนี่ยยากเต็มอยู่ก็ดีมากที่ว่าอยู่ที่ว่าวิเศษจะรู้ว่าก็เลยไม่ได้เนาะที่ว่าวิดีโอก็เลยไม่ได้เออแล้วเราไม่ที่อ่ะที่ว่าเลยส่วนใหญ่อาจารย์จะพูดถึงไหมนิยมอาจารย์จะพูดถึงไหมแล้วที่ว่าเราไม่ที่ว่าเลยส่วนใหญ่เซมไหมอันนี้เซมไหมตัวเอฟโซเอคอนดิชันนี้เซมไหมเนาะอามาอาจารย์รู้ว่าที่ที่เราไม่ที่เราตัวบ้านที่ที่เซนซิตี้มาชีเนาะอาชิมจารย์รู้แต่เนี่ยที่ว่าวิลาที่ว่าวิส่วนใหญ่จารย์รู้ว่าที่สองเนี่ยมาไม่จารย์รู้ว่าทำไหมนิยมส่วนใหญ่จะทำเอาไปเนาะเอาสิ่งที่เราดูว่าเราไม่รู้เนาะเราถ้าเนี่ยน้องจันก็เลยตู้จันก็พูดถึงแต่ไม่ค่อยเยอะอยู่แต่เกิดที่ว่าเวลาที่ว่าเวลาเราเซมันที่ว่าวิสัยนี้เราจะเอาไหมอบีว่าที่เทมาชีเดมยาโกดีก็มันจะไปเลยจะไปเล่นมันสิ stop ชาร์คโคดิคอนตัวว่า other script in this เนาะจนเราชาร์คโคดิคอนจะไปเล่นจะไปเล่นพีวายจนเราที่ก็ดูว่าจะเล่นเนาะจนเราจะเกิดที่ว่าจะมาจนเราแต่แม้เราดาวจนเราอัพโปรแกรมพีมีจีสิ่งนี้มาพีเลยจำเราคอยว่าได้โอเคเท่าไหร่จำเนาะจำไว้เนาะอาจจะทาเลือดเลือดจีบอ่ะทาเลือดสิ่งที่เราไม่ดีอ๋อน้องมีไเราจะน้องสั่งเปล่าเลยทีเดียวที่กางนี้ผมจะน้องว่าเต็มวิดีโอมาที่มาเต็มพี่วายเนาะเดี๋ยวมีช่วงที่ในช่วงยาวเลยนี่ก็กาลาดีดีกว่าดูที่เราเปลี่ยนวิดีโอเปลี่ยนวิญญาณทำวิดีโอได้ยาก
ပြန်ဆွဲကြည့်နေဆိုရင်ကျွန်တော်ပြန်ဆွဲလို့ရတယ်နော်ကောင်းလို့ဒီမှာကျွန်တော် bit map နဲ့ကြွားတော့လေဒီအဆက်လေးတွေကျွန်တော်ဥတည်ထားလိုက်ပြီးဆွဲလို့ရတယ်အဲ့တော့ဒီအဆက်လေးတွေဒီရောက်လို့ကျွန်တော်နည်းနည်းကြီးလိုက်မယ်ဆိုရင်ဆရာပူကောင်းပါလေနော်ဒါအကြီးကြီးကိုကိုအချီကိုစိတ်ဟိုဟာလက်ညင်ညင်လေးထားပြီးတော့လုပ်မယ်စင်တော့ပို့ပြီးတော့လှပါပါတော့ဒီဒီဟိုဟာကြပါလေကျွန်တော်တိတ်မနှောက်ဘူးဆိုရင်ကိစ္စမရှိဘူမေးစရာရှိလို့လားကြည့်ဟိုတက်ချစ်တက်နေတော့ဘာလဲလဲဒီဘလို့ဘလို့ repeat and day မှာလေဟိုဆရာတက်ချစ်တက်ချစ်တက်နေကမတွေ့လို့ spike 2လို့ h 2 mouse spike တာအချင်းတန်တယ်လို့မတွေ့တာကဘာလို့မတွေ့တာလဲဆိုတော့ဒီမှာကျွန်တော်တို့ကဒီမှာတန်တယ်လို့နာမည်ပေးရမှာကျွန်တော်တို့ဒီမှာတန်တယ်လို့ဒီပို့ပို့ဒီမှာ sprite လို့ပေါ်နေလိမ့်မယ် sprite 2 sprite 1လို့ပေါ်နေလိမ့်မယ်အဲ့မှာကျွန်တော်တန်တယ်လို့နာမည်ပေးမှာပုံမှန်တန်တယ်လို့သွားပို့မှာโอเคပါနော်ကို sprite ကိုကိုယ့်ကိုနာမည်ပေးရတာလေ
เสียเขาจะเดินบล็อกเลยเดี๋ยวเช้าเสียพี่ว่าจะไปละขนาดนี้เสียใช่ขนาดนี้โอเคโอเคพี่ว่าอยู่ที่จะนอนนั่นจะไม่ได้หายทุกยามาเลยยังมาไม่ปุ่มแมนลานี่ดีล่ะแค่ไหนดูไว้ล่ะพี่ว่าจะดีล่ะโ
เซนงามินิเอลที่เราสอบไปเนาะทีนี้อะไรกูจะตัวยาวโอเคอ่ะอ
ဟုတ်ပြီเนาะအဲ့ဒါကျွန်တော်တို့နောက်ထပ် program ဒီဘောစကြအောင်ဟုတ်ဆရာနောက်ထပ် program တစ်ပုဒ်မှာကကျွန်တော်ကဘောလုံးတစ်လုံးပဲတုံးမယ်ဆိုတော့ဒီဘောဘောဆိုရင်ဒီဘောလုံးလေးတစ်လုံးပဲတုံးမှာနောက်ထပ် program တစ်ပုဒ်မှာအဲ့ဒီဘောလုံးတစ်လုံးလေးတုံးပြီးတော့ကျွန်တော်တို့ကเนาะဒီဘောလုံးလေးကိုကျွန်တော်က chrome လုပ်ပြီးတော့ပွားပြီးတော့ဗောနော်ဒီ messenger လို့ခေါ်လို့ပုံစံမျိုးကျွန်တော်ခံဒီမှာအဲ့တကြောင်မှကျွန်တော်တို့ပထမဆုံးနေနဲ့ variable တွေကိုကျွန်တော်ကတိထားဖို့လုပ်တယ်အဲ့ဒါကဘာလဲဆိုတော့ဒီဘောလုံးကိုဒီလဲနေမယ်လဲပြီးသွားနေမယ်เนาะလဲပြီးသွားနေတဲ့အချိန်မှာအဲ့ဘယ် angle အရလဲမှာလဲเนาะ angle ကရှိပြီးလေဒီမှာကျွန်တော်တို့ကဒီဒီလိုလေးမှတ်မိမှထင်တယ်ဒီလိုလေးကျွန်တော်ကထည့်လိုက်တယ်ဒီလိုလေးထည့်လိုက်တယ်အကောင်ကိုကျွန်တော်က forever တဲ့ကိုထည့်လိုက်တယ်ပြီးရင်ကျွန်တော်ဒါကိုလဲခဲတဲ့ခါကျဒီလိုမျိုးလဲနော်ဒီ15 degree လဲအဲ့တော့အဲ့လိုမျိုးလဲတဲ့အားတိုင်းပတ်သက်ပြီးတော့ကျွန်တော်က degree ပဲတလုံးပြည့်တဲ့ဒီ degree ပေါ့နော်ဒီရာကိုဒီတန်ဖိုးကိုကျွန်တော် angle ဆိုတဲ့ degree ပဲထည့်တယ်နော် angle ဆိုတဲ့ degree ပဲဒီတန်ဖိုးလေးကိုကျွန်တော်က15ဒါ15 30ဆိုရင်ရောကျွန်တော်ဘယ်လိုပြလဲခင်တန်ဖိုးကအဲ့လိုမျိုးเนาะကျုပ်ကလည်းနည်းနည်းနှေးွားတယ်တော့20ဆင်းရောဘယ်လိုလဲနည်းညံလာတယ်စကြည့်ပါเนาะအဲ့တော့အဲ့ဒီအားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘေးပဲလုံးကိုဂိတ်ရှင်ထားလိုက်မယ်ဒီမှာကျွန်တော်ဘယ်လောက်ဆိုကျွန်တော်ထည့်တော့ဂိတ်အရှင်ဒီခုထည့်ပြီးတော့အဲ့ထဲမှာကျွန်တော်တို့ကထည့်မယ်အဲ့တော့ဒါကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ angle เนาะအဲ့တော့ angle ဆိုတဲ့ variable တလုံးကိုကျွန်တော်တို့ကဖန်တီးလိုက်မယ်ဒီမှာ angle အဲ့တော့ဒီမှာ angle ကကျွန်တော်တက်ဖို့ရ0ဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ကဘာလဲလို့မို့ဆိုတော့ slider ဆိုပြီးလုပ်မယ်အဒီကနေကျွန်တော်တို့အတူရှော့လိုက်နေဒီပါလဲနေနော်ဆိုလိုချင်တာကဗျာကျွန်တော်ဒီ angle ဆိုတဲ့ကောင်တူဒီထည့်လိုက်မယ်ပြီး program ဒီပါလင်ခဲ့မယ်ဒါဆိုတားမြန်လာပြီဒါဆိုရင်လေးလာပြီနော်20 degree စာပြအဲ့လိုမျိုးပေါ့နော်ဒါမျိုးတွေဒီလိုမျိုးလွတ်လွတ်ရအောင်ကျွန်တော်တို့က angle ဆိုတဲ့ variable ကိုကျွန်တော်ပြန်ထည့်တယ်အဲ့တော့အဲ့ဒီ angle ဆိုတဲ့ variable ကိုကျွန်တော်ကစစချင်းမှာနော်ကျွန်တော်30တက်မှတ်ပြလိုက်မယ်စစချင်းမှာကျွန်တော်30ဆိုပြီးတော့တက်မှတ်ပြလိုက်တယ်ပြောလို့ရှိရင်နောက်တစ်ခုကကျွန်တော်ဒီဘောလုံးလေးကဒီနေရာမှာပဲလဲ။အဲ့တော့ကျွန်တော်တို့လူချင်းတော့ဒီမှုလဲပြီးတော့ထွက်သွားတဲ့ပုံစံလေးပဲ။လဲပြီးထွက်သွားတဲ့ပုံစံမျိုးဆိုတော့ကျွန်တော်တို့ကခြေလန်းလှမ်းတဲ့ပုံပဲ။နော်။လဲပြီးထွက်သွားတဲ့ဆိုတဲ့ပုံစံကကျွန်တော်တို့ခြေလန်းလှမ်းလိုက်တယ်ဆိုတဲ့ပုံပဲ။အဲ့တော့အဲ့ဒါကိုကျွန်တော် step နော်။အဲ့တော့အဲ့ခြေလန်းကလည်းကျွန်တော်တို့ကဒီမှာ dance step ဆိုတဲ့နေရာရှိတယ်။အဲ့တော့ဒီမှာ dance step ဆိုတဲ့ဟာကိုကျွန်တော်ကသုံးမယ်ဆိုရင်နော် dance step ဆိုတဲ့ဟာကိုသုံးလို့ဆိုရင်ဒီဟာနည်းနည်းလေးညားတယ်နော်အဲ့တော့ dance step ကိုကျွန်တော်မသုံးဘူးကျွန်တော်ကဒီမှာကျွန်တော်တို့က5 step ဖြစ်သွားမှာဆိုရင်နော်ဘာဖြစ်သွားမလဲနည်းနည်းလေးနှေးလာတယ်အဲ့တော့အဲ့ဒါကိုဘာလဲဆိုတော့ကျွန်တော် speed နော်ခြေလှမ်းတလှမ်းရဲ့အသွားနှုန်းအမြန်နှုန်း speed အဲ့တော့အဲ့ speed ဆိုတဲ့ variable ကိုလည်းကျွန်တော်ကဖန်တီးမယ်နော်ဒီဟာကိုကျွန်တော်တို့ကအရှင်းထားမယ်နော် 5 တို့ 10 တို့ကျွန်တော်တို့ကဒီလိုအမြင်အသီးမထားတော့ဘူးအရှင်းထားကြည့်လိုက်အရှင်းထားကြည့်ဆိုတော့ကျွန်တော်ဒီမှာ variable ပဲတလုံးထပ်ပြီးတော့ဖန်တီးမယ်။သူ့ကိုကျွန်တော်က speed PED speed လို့ကျွန်တော်ပေးလိုက်မယ်။အဲ့တော့ဒီမှာတွားတယ်ဆိုတဲ့အပိုင်းကိုလည်းကျွန်တော်က speed နဲ့ကျွန်တော်ကယူမယ်။အဲ့တော့တလုံးမှာကျွန်တော်က speed ဆိုတဲ့ဟာကို token search ချင်းမှာကျွန်တော်က2ဆိုတော့ထားပေးလိုက်မယ်။နော်ခြေလမ်းနှလမ်းကလည်းစောင့်ပါတော့ဆိုလိုချင်တာကအဲ့တော့ဒီ2ဒီ speed ရဲ့ tempo များလာတယ်လေပို့ပြီးတော့မြန်လာတယ်လေပဲနော်တွားတဲ့အတွက်အဲ့တော့ဒီဘောလုံးကိုလည်းကျွန်တော်နောက်တစ်ခု initialize လုပ်မှာကနော်အလဲစင်တာတက်တက်ကိုကျွန်တော်ပို့ပို့မယ်ဆိုတော့ကျွန်တော်ဒီမှာ go to tag က0 0နော်0 0ကိုကျွန်တော်ပို့လိုက်မယ်ပို့လိုက်ပြီးသွားရင်သူ့ရဲ့ရဲ့ဆောက်ကျွန်တော်ဘာလို့မလုပ်တော့ပေးလိုက်နော် shot ချလိုက်သူ့ရဲ့ဆောက်ကိုကျွန်တော် bloody shot ချမလဲဆိုတော့30%လို့ကျွန်တော် shot ချလိုက်ဒါဆိုရင်ကျွန်တော်တို့က token တစ်ပုဒ်စဖို့အတွက် initialize စပြီးတော့လုပ်လိုက်ကျွန်တော်ပြောရစီကျွန်တော်တို့ကဘာလုပ်မလဲဆိုဒီကောင်ကိုကျွန်တော် clone ရိုက်မှာ clone นี่ကျွန်တော်တို့ကဖန်တီးမှာ clone นี่ဖန်တီးမှာဖြစ်တဲ့အကြောင်းပေါ်လို့ကျွန်တော်ဒီ control button မှာကျွန်တော်တို့ create clone ယူပြီးတော့ကျွန်တော်တို့ဒီဘာကြီးကျွန်တော်ရှင်းလိုက်မယ်အဲ့တော့ဒီ clone ကိုလည်းကျွန်တော်တို့ကဒီပြောရမယ် program ကိုကျွန်တော်မရက်မချင်းဖန်တီးနေမှာဖြစ်တဲ့အကြောင်းပေါ်လို့ forever ဆိုတဲ့ထည့်ကိုထည့်မယ်အဲ့တော့အဲ့ဒီ clone ကိုကျွန်တော်ကလှည့်မယ်လဲခိုင်းမယ်လဲခိုင်းတဲ့ခါကျရင်ကျွန်တော်ကဒီ dump ဆိုတဲ့ဟာလည်းမလဲခိုင်းရတယ်ဟိုဘက်လဲခိုင်းခြင်းဆိုတော့ဒီဘက်က dump ပေါ့နော်ဒီဘက်လဲခိုင်းခြင်းဟိုဒီဘက်က dump အဲ့ဒီမှာလဲခိုင်းမဲ့ speed ကိုကြတော့ကျွန်တော်မလုပ်မယ်ဆိုတော့ဒီ
free ပဲထဲကပေါ့နော်ခုနကကျွန်တော် angle ဆိုတဲ့ကောင်းလေးကိုကျွန်တော်သုံးတယ်ဒီ angle အတိုင်းလက်ခံနေတယ်လို့ကျွန်တော်လိုက်တယ်ဆောဒီမှာ landing ပြီနော်ဟော landing ပြီဆိုရင်တော့ချက်နေတယ်ကကျွန်တော်မလုပ်နိုင်ဘူးနော် तू က clone နေနဲ့စပြီးအလဲလုပ်ပြီဆိုတော့ねသူ့ကိုကျွန်တော်ကရွေးခိုင်းတော့နဲ့ရွေးခိုင်းတော့ဝင်ဆိုရင်ကျွန်တော် clone နေနဲ့စပြီးအလဲလုပ်ပြီအခါကိုဒီမှာတော့ယူမယ်ကျောင်းနေနဲ့စပ်ပြီးလဲလို့ပြီဆိုတာနဲ့သူ့ကိုကျွန်တော်တို့ကရွှေ့ခံမယ်ရွှေ့ခံမယ်ဆိုတော့ရေးတာကကျွန်တော်ဘာနဲ့ရှိမလဲလက်ရှိမယ်ဘာနဲ့ရှိမလဲကျွန်တော်ဒီ variable ပေါ့နော်ဒီဘက်ကဒီ variable နဲ့နှုံးတိုင်းကျွန်တော်ရှိမယ်ဆိုတော့ကျွန်တော်တို့ကဒီမှာ speed ဆိုတဲ့ကောင်းလေးကို speed ရဲ့နှုံးတိုင်းယူမယ်အဲ့တော့ speed ဆိုတဲ့ variable လေးကိုကျွန်တော်ကဒီ state ရဲ့ရှိမှာ state ထဲမှာထည့်ပြလိုက်မယ်နော် speed ရဲ့ state တိုင်းကျွန်တော်တို့ကယူမယ်အဲ့တော့ဒီလိုရှိတဲ့အခါမှာလည်းကျွန်တော်တို့ကဒီ program game program ကြီးပေါ့နော်ဒီ program ကြီးကျွန်တော်တို့ကို stop မလုပ်လို့ရှိရင်ကျွန်တော်ရေးနေမှာဖြစ်တဲ့ကြောင့်မလို့ forever တဲ့ကိုထည့်မယ်ပြီးရင်ကျွန်တော်ဒီမှာ sign ရှိမယ်เนาะအဲ့ဆိုရင်ကျွန်တော်မြင်ရလားဟုတ်ဆရာမြင်ရပြီเนาะเนาะ foreign တလုံးလေးနဲ့ကျွန်တော်ထူးဆန်းတာကြီးလောက်ပြပါလားအဲ့တော့ဒီမှာ angle လေးကိုကျွန်တော်ပြောင်းလိုက်ပြီဆိုရင်ဘာဖြစ်ရလဲ speed ကိုလည်းကျွန်တော်ပြောင်းကြည့်မယ်เนาะအဲ့တော့ကျွန်တော်ထားလိုက်တော့ဒါကိုအဲ့တော့နောက်တစ်ခုကကြတော့ပါလဲဆိုတော့ဒီမှာဒီ doubt တွေကိုကျွန်တော်တို့ခုနကလိုကန်ပြန် run တဲ့အခါမှာเนาะ doubt တွေကိုရတဲ့အခါကျရင်ဘောလုံးတွေကတော့ပြတ်သွားဘောလုံးတွေကဒီတိုင်းပဲရှိနေတယ်เนาะအဲ့တော့အဲ့ဒီဘောလုံးတွေကိုကျွန်တော်ကဖြောက်ပြစ်လိုက်မယ်ဖြောက်ပြစ်လိုက်မယ်ဆိုရင်တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ doubt ကိုထိွားပြီးတော့ကျွန်တော်ကြည့်ပို့လို့เนาะအဲ့တော့ doubt ကိုထိွားပြီးတော့ကြည့်မယ်ဆိုတော့တကယ်လို့ပေါ့เนาะအဲ့ဒီ clone တွေကခုနက clone တွေကပေါ့เนาะဒီ touching edge ပေါ့เนาะ doubt ဆိုတာဒီ doubt တွေဒီနေရာတွေပါလေကို edge လို့ခေါ်တယ်အစုံလေးလို့ပြောရနော်အဲ့တော့ ancient ထိပါပြီဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုတော့အဲ့ clone ကိုကျွန်တော်က delete နော်ဖြတ်ပြစ်လိုက်မယ်အဆင်ပြေမှာကြည့်ကြည့်ဒါတွေကိုရောက်အောင်သူ့သူပြတ်သွားတယ်ပြတ်မလားအဲ့ထိရလားဟုတ်ဖြစ်ရလို့ကြည့်နေပါဦးနော်ဒါတပိုင်းပြီးသွားပြီအဲ့ဒီ check ကဘာလဲဆိုတော့ကျွန်တော်တို့ဒီတိုင်းပေါ့နော်ဓာတ်ကိုမရောက်ပဲနဲ့ space bar ကိုနှိမ့်လိုက်ရင်လည်းအကုန်လုံးပြတ်သွားအောင်လုပ်မယ်ဆိုရင်လည်းရသေးတယ်။နော် space bar ကိုနှိမ့်ရင်အကုန်လုံးပြတ်လုပ်မယ်ဆိုတော့ကျွန်တော်ဒီ event ကစိတ်ဘာကိုနှိမ့်လိုက်ပြီဆိုရင်ကျွန်တော်တို့ကဒီ control တဲ့က clone တွေကိုကျွန်တော်တို့ကဖြတ်ပြစ်မယ်။အဲ့တော့ကျွန်တော်ဒီမှာစမ်းကြည့်ဦးမယ်။နော်ပြတ်သွားပြီနော်ဒီမှာ space bar ကိုနှိမ့်လိုက်တော့ပြတ်သွားပြီ။ဟုတ်ပြီပေါ့နော်ကျွန်တော်ဒီ space bar ကိုနှိမ့်လိုက်တော့ပြတ်ကုန်တယ်။အဲ့တော့ဒီမှာ angle ကိုကျွန်တော်လည်းတူးကြည့်မယ်။စက်တိဆိုလက်မြန်လာတယ်နော်ပုံစံလေးပြန်လာတယ်သူ speed ကိုလည်းကျွန်တော်လက်မြန်နေတယ်နော် angle ကိုကြောင်းကြည့်ပုံစံမျိုးဖြစ်သွားတယ်နော်မြင်ရလားဟုတ်ဆရာတရားတော့ကျွန်တော်တူးလို့ရတယ်တရား speed ကိုလည်းနည်းနည်း short ချလိုက်မယ်နော်ဒီမှာကျွန်တော် angle တွေကိုအများကြီးကြောင်းတော့လုပ်လို့ရတယ်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ကဒီ script ထဲမှာ code block လေးတွေကအများကြီးရှိတယ်။နော်ဒီ code block လေးတွေပေါ့ဒီကပြအုပ်စုကကျွန်တော်တို့၄ခုရှိတာပေါ့နော်ပထမအုပ်စုက command အုပ်စုကျွန်တော်တို့ရဲ့ဒီ sprite ကိုဘယ်လိုလွတ်လွတ်ပါဆိုတဲ့ command ပြီးတယ်ပေါ့နော်ဘယ်လိုရစ်ပါဘယ်လိုနေပါဘယ်လိုအတန်ထွက်ပါဆိုတဲ့ command တွေပြီးတဲ့အုပ်စုတစ်စုနော် advanced ဆိုတဲ့အုပ်စုတစ်စု control ဆိုတဲ့အုပ်စုတစ်စုနော် session ဆိုတဲ့အုပ်စုတစ်စုရှိရပါအဲ့အဲ့မှာကျွန်တော်တို့ကဒီအောက်မှာပေါင်းလက္ခဏာလေးကိုကျွန်တော်မြင်လိုက်တယ်။အဲ့ဒါကဘာလို့ဆိုတော့ကျွန်တော် extension တစ်ခုထပ်ထည့်တာနော်။အဲ့ extension ဆိုတဲ့နေရာမှာကျွန်တော်တို့ထပ်လို့ရတဲ့ဟာတွေအများကြီး။သို့တော့ကျွန်တော်တို့ဒီမှာ bluetooth wifi လို့ပြထားတဲ့ဆီမှာကျတော့ string chat တွေဒီတိုင်းကျွန်တော်သုံးလို့မရဘူး။ဒီ bluetooth wifi လို့ထပ်ထားတဲ့ကောင်းနေဆိုရင်အဲ့ဒီဟာနဲ့တွဲပြီးသုံးလို့ရမယ်ဒီ device ပေါ့နော်။တိုးတစ်ခုရှိမှကျွန်တော်တို့ကအဆင်ပြေမှာ။နော်ဒီမှာဆိုကျွန်တော်တို့ကကင်မရာနော်။ကင်မရာနဲ့ပတ်သက်ပြီးကျွန်တော်တို့ကသုံးချင်နေဆိုရင်ပေါ့နော်။ဒီပြောလေးကိုဒီ extension လေးကိုကျွန်တော်ဆွဲသွင်းလိုက်ရတယ်။အဲ့တော့ကျွန်တော်တို့ program ထဲမှာ camera နဲ့ပတ်သက်တဲ့ code တွေပေါ်လာလိမ့်မယ်။နော်တခြင်းနဲ့ပတ်သက်တဲ့ code တွေဆိုဒီကားလေး။နော်အဲ့လိုပဲကျွန်တော်တို့ဒီမှာနော် game pad ပေါ့နော်ကျွန်တော်တို့ဒီမှာ game ဆိုးလို့ရတဲ့ pad တစ်ခုရှိမှဆိုပြီးကျွန်တော်ဒီလို game pad လေးတစ်ခုနဲ့ကျွန်တော်တို့ဖန်တီးလိုက်ရတယ်။ဒီမှာဆိုကျွန်တော်တို့မှာ game pad နဲ့ပတ်သက်တဲ့ဟာလေးတွေပေါ်လာတယ်။နော် game pad နော်ဒါဒီပဲတစ်ခုရှိမှဆိုတော့ပေါ့နော်ဒါလုပ်လို့ရတယ်အဲ့တော့မရှိဘူးဆိုရင်တော့မရဘူးပေါ့နော်ဒါတော့ကျွန်တော်ဒီမှာမရှိဘူးနဲ့
facility တွေရှိတယ်။နောက်ကျွန်တော် speaker တွေပေါ့နော် speaker တွေပါတယ်ရှိတယ်။အဲမီဆိုဝက်ဆပ်ပေးမှာကျွန်တော်တို့ဝင်လို့ရတယ်ပေါ့နော်။ဘာဆက်ပြီးအဲ့ဒါမျိုးပြီးတော့ပြတာ။အဲ့ဒီမှာကျွန်တော်ဘာယူမလဲဆိုတော့ဒီပေါ်တဲ့အုပ်ဦးထဲမှာကျွန်တော်ပန်ကိုကျွန်တော်ယူလိုက်မယ်။ပန်တိုးလေးကိုကျွန်တော်ကသုံးချင်တယ်။နော်ဒီကျွန်တော်တို့ခုနကဘာနေအချိန်မှာပို့ပြီးတော့ကျွန်တော်တို့ဒီအသစ်ဆန်းလေးကိုချင်းချင်းလို့ကျွန်တော်ပန်တိုးလေးတစ်ခုယူချင်တယ်။အပန်တိုးလေးကဘာလို့လဲဆိုတော့ကျွန်တော်တို့ဒီတွားရလည်းညဘက်ရှောက်မှာဒီပန်လေးတွေနဲ့ကျွန်တော်တို့ကပုံလူဆွဲခဲ့တာเนาะအဲ့ဒီမှာကျွန်တော်တို့ကဒီ ebus all ဆိုတာအကုန်လုံးကျွန်တော်ဖြစ်ပြတာ ebus all ဆိုတဲ့ကောင်လေးရေနောက်နောက် set pan color ပေါ့ pan color ကိုတော့အကျတော့ကျွန်တော်တို့เนาะဒီမှာကိုကြက်တဲ့အကြောင်းသတ်မှတ်ပေးလို့ရတယ် pan color ဆိုတဲ့ကောင်လေးတွေရေအဲနောက်ပြီးတော့ကျွန်တော်ပါရှိမယ် pan up pan down ပေါ့เนาะ pan down ဆိုတာကတော့ကျွန်တော် pan ဒီမှာပေါ့ဆွဲတာပန်အလုပ်လိုက်ပြီဆိုရင်ကျွန်တော်ကမဆွဲတော့ဘူးပန်တောင်းဆိုရင်ကျွန်တော်ဆိုလိုချင်တာကဒီမှာပေါ့နော်ဒီဒီဘူးဗျာဆိုလိုချင်တာကကျွန်တော်တို့မှာဒီပုံလေးမြင်ရလားဟုတ်ကဲ့ဒီပုံလေးမြင်ရလားအဲ့ဒီပုံမှန်ဆိုကျွန်တော်ပန်ကိုဒီမှာမြင်ရတာပန်ဒါဒေါင်းလုပ်တာလားပန်ကိုအောက်ချတာလားအဲ့တော့ तू တော့လည်းညတစ်ချက်မှာဒီမင်းကြောင်လေးတွေကြံခဲ့မှာပေါ့ဒီပုံကြတော့ပန်ကိုအပေါ်ဆက်နေလိုက်တော့အပြုတ်ရတယ်ခဏမရှိတော့ तू တော့လည်းညတစ်ချက်မှာတွားတယ်လို့ပဲမြင်ရမယ်မင်းကြောင်လေးတွေ तू ကချက်ခဲ့မှာပေါ့ဒါကိုပြောချင်တာနော်အဲ့တော့အဲ့လိုဟာတွေကျွန်တော်တို့ကကိုထွင်းထွင်းတယ်လို့လုပ်လို့ရတဲ့ဟာတွေကတော့အများကြီးရှိပါတယ်နော်အဲ့တော့အဲ့ဒီထက်မှမှကျွန်တော်တို့ကဘာကိုသုံးမလဲဆိုတော့ဒီပန်ဆိုင်ရဲ့ပန်တောင်းရဲ့ပေါ့နော်ပန်ဆိုင်ကကြတော့အဲ့တော့ပန်ဆက်ကိုကျွန်တော်ထူထူလေးလို့ချင်း 2-3 စရက်ပြည့်လို့ကျွန်တော်ယူပေါ့နော်ဒီမြေချောင်းလေးထူထူလို့ချင်း 2-3 စရက်ပြည့်အဲ့ဒါမျိုးလေးယူရတယ်အဲ့ဒီမှာကျတော့ကျွန်တော်တို့ကမလုပ်မယ်ဆိုတော့ဒီဘက်အော်ရဲ့ပန်ဆက်ကိုကျွန်တော်တို့ကပစ်ထားမယ်ဒီဘက်ကျွန်တော်ကဆွဲမယ်ပေါ့နော်ပန်တောင်းနဲ့ကျွန်တော်ဆွဲလိုက်မယ်ဒီ3ခုကိုကျွန်တော်ဗဲတဲ့သွားထပ်မယ်ဆိုတော့ပေါ်ကပေါ့နော်ဒီဆက်ဆက်အောင်ဆက်ဆက်ရအောင်ပါကျွန်တော်တက်ထလိုက်ဒါကျွန်တော် initial လေးလုပ်လိုက်တာနော်ကျွန်တော်ဆော့ဆက်ချင်မှ initial လေးအဲ့တော့ကျွန်တော်တို့ကအယောင်မကြိုက်ဘူးဆိုရင်အယောင်ကတော့ထားပါတော့တုံးခုပေါ့နော်အဲ့တော့ game book ကဆော့ဆက်ချင်မှအရင်တော့လောက်ထားတဲ့အားကိုကျွန်တော်ဖြတ်ပစ်လိုက်မယ်ပန်ဒီကိုဖြတ်ပစ်လိုက်မယ်ပြီးပန်ဆက်ကိုဝမ်းပေးမယ်ပန်ကိုကျွန်တော် out ထားကြံထားလိုက်မယ်အဲ့ဆိုရင်ကျွန်တော်ဘာဖြစ်ပါမလဲကျွန်တော်တို့ဒီမှာမရရနော်စက်ကြပူစံလေးမှာဒီမှာပန်နဲ့ဒီသွားရတဲ့ညတစ်ချောက်မှာပန်လေးတွေကိုကျွန်တော်ဆွဲသွားတယ်အဲ့တော့ဒီမှာကျွန်တော် color လေးကိုကျွန်တော်မကြိုက်ဘူးကြိုက်ဘူးဆိုရင်ကျွန်တော် color ကိုအခြားအောင်ပြောင်းလိုက်မယ်တောင်းပြီးသွားရင်ဒီတဲ့ကိုကျွန်တော်က initialize ပြီးထည့်လို့ initialize လုပ်ပြီးတော့ကျွန်တော်ထည့်လိုက်မယ် not sorry တော့ကျွန်တော်ကျွန်တော်ရောင်ကနည်းနည်းပြောင်းသွားပြီနော်အဲ့လိုပဲကျွန်တော်တို့ဒီမှာအရောင်ကိုကိုကြိုက်တယ်ကစားလို့ရတယ်အဲ့ဒီအောင်လေးတွေလိုချင်လားအခုကဒီ2ရဲ့ site ကိုကျွန်တော်က3လောက်ကျွန်တော်ထားမလားနော်ဆက်ခဲ့လို့ကျွန်တော်ကစားလို့ရပါတယ်နော် site 3ထားလိုက်တော့ဒီနေရာကိုကျွန်တော်နည်းနည်းထူလာတယ် site ကိုကျွန်တော်ဆက်လောက်ထားကြည့်ထူပြီပဲအဲ့ဒီကိုရမလားရပန်ဘယ်အသေးလားဒီမှာလေ extension ဆိုရယ်ဒီနေရာသွေးရတယ်။ဟောဟုတ်။ကြပါတော့။အဲ့တော့အောက်မှာကျွန်တော်တို့ကဒီမှာပေါ့ဒီကောင်မှာလည်းကျွန်တော်တို့ကဒီ space bar ကိုနှိမ့်လိုက်တယ်။ space bar ကိုနှိမ့်တော့ဘာဖြစ်လဲ။ဒီ clone ကတော့ကျွန်တော် delete လုပ်ပြီးတက်ပြီးပါတယ်။ဒီ effect တွေကသူကမချင်ဘူး။အဲ့တော့ဒီ erase all ဆိုတဲ့ဟာပါထပ်ထပ်ပြီးလို့ရတယ်။နော်။ပန်ရဲ့ erase all ဆိုတဲ့ဟာပါကျွန်တော်ထပ်ထပ်ပြလိုက်မယ်။အဲ့တော့ကျွန်တော် space bar ကိုနှိမ့်လိုက်ပြီးဆိုရင်ပန်ရဲ့ဟာတွေပါသူကဖြတ်ပေးတယ်။အာတပိုင်းကြည့်ရအောင်တော့ပန်ဒီ30ဆိုတော့တအားများရင်ကျွန်တော်တိပဲထားမယ်နော်ကျွန်တော် sweep out လေးပြီး erase off ပြီးပါတယ်ဒီမှာကျွန်တော် angle လေးကိုကျွန်တော်ပြောင်းရအောင်ပုံစံလေးတွေပြောင်းသွားမှာဒီချာမှန်ပြီပေါ့နော်အဲ့တော့နောက်ကျွန်တော်နည်းနည်းလေး edit ပြန်လုပ်မယ်။ဘာပြန်လုပ်မှာလဲဆိုတော့အဲ့ဒီပန်ရဲ့အရာကိုလည်းကျွန်တော်တို့ကတယောင်တည်းမထားတော့ဘူး။ဒီပန် color ဒီပန် color ကြီးကျွန်တော်ဖြစ်လိုက်မယ်။တယောင်တည်းမထားတော့ဘူး။သူ့ရဲ့အရာကိုလည်းကျွန်တော်တို့ကရန်ခောက်ပြီးတော့ပုံခိုင်းမယ်။နော်ရ
ันนั้นเข้าไปแล้วโปรแกรมจริงๆเลยสุดเราจะดูดีชิงปังกาลาจะเป็นอย่างจะดูว่าไหมเนาะชิงปังกาลาบางจุดเนี่ยว่าจะดูดีกว่าปังชิงสุดอะไรสิเนาะดีชิงปังกาลามันได้พอแต่เซฟเนี่ยปังกาลาดูว่าแต่เซลูเปลี่ยนมาเลยไอ้แต่เซลูจะดูกับวันนั้นเข้าไปจริงๆเลยสิมาดูดูยาเลยสิว่าจะเราเปลี่ยนสังคีบนะจะนอนเลยมาสังบูบูดาวส์มาบูสังคีเมย์ทำให้เราเข้าไปเปลี่ยนยี่มีอะไรกาลาส่งโปรเลยเนาะที่กันเนี่ยพิเศษเป็นกาลาโปรเลยแล้วที่พิกเรนนี่เนี่ยจะเราไม่แท้จริงบูเนาะกูอากูจะเราแท้จริงเนี่ยส่วนใหญ่ยากดีเลยแล้วจะเรากูบูจะเราดีมาดูเฉลี่ยแท้จริงเนี่ยส่วนใหญ่จะเราดีมาไปดีไปตรงขั้นดีเลยเนาะตัวแปลงกาลาบ่เนาะแปลงเชิงบ่เนาะแปลงกาลาซื้อจนเราคุยไปจนเราผ่านไปเออที่เขาเลยจนเราดีมาสไลด์เราซื้อไปเลยเออที่ก็ได้เบียร์จนเราดูช็อตเลยเบียร์เลยแปลงกูจนเราเชิงได้เออที่จะเซื้อเนี่ยจนเราบาดเจ็บเลยตรงนั้นได้ที่แปลงกาลาซื้อหาเลยจนเราปิดเฉลยเนาะแล้วจนเราดีมาแปลงกาลาโก้จะโน้ตมาชิ้นใหญ่คุณดูชิ้นใหญ่เนาะที่มาแปลงกาลาอย่างเปียงว่าเลยถ้าเราพูดไปได้สิว่าแปลงไซเนาะที่แปลงยี่ห้อไซไอ้ยี่ห้อไซก็เลยจะโน้ตว่าบาลูมเลยสิว่าพีพีจีจีจะโน้ตเปียงขึ้นเลยเนาะพีพีจีจีเปียงว่าได้ปุ๊บนะว่าชิ้นแปลงไซแปลงวันเราจะโน้ตขึ้นเลยเหมือนสิแปลงไซกับพีพีจีจีตัวชูลาเลยมีอะไรเอาเนี่ยแปลงกาลาอีกจังเลยว่าอะไรนี่แปลงไซก์จีวาลูมันอะไรเนี่ยแปลงไซก์จังเลยชอบทะเลมันแบบนี้เนาะดิชิปแปลงไซส์เวียดยาวเวจังเลยก็บาลูคุณอาจจะไม่นะ variable นี้คือจะเราพันธุ์ลูกยาเลยเรา variable ตรงนั้นพันธุ์เลยไหมที่เดียวมาตัวช่วยเราเพื่อกระจายเลยอ่ะจะตัวช่วยเราเพื่อกระจายเลยอ่ะบ้างไอ้ที่มันที่คือจะเราตอนนี้ปูมีอะไรบ้างไหมเราพันธุ์ไซก์คือจะเราว่าตู้ไงเนี่ยมาปูอยู่ตู้ละแล้วซุปคนปี้ว่าดิบาบ่มีอะเนาะโหน่อถ่าเลยอยู่เลยจิบาถ่าเลยเลยจิเนาะโอเคอ่ะเราปังกาลาของเราลูกอ่ะเนี่ยชั่วเลยมั้ยถ้าเราตีก็ถ้าเราเน้นช่วยได้ก็คือจะจ้างคนเลยถ้าเราจะเราสั่งจริงๆสั่งจีบเราที่ปั้นไส้กูติดตัวเลยส่วนกิซายเนาะตัวเราจะเข้าไปเลยติดตัวเลยส่วนกันจะมองฮีโร่นั่นก็ยี่จีโน่จ้างไปเลยอันไซกูจะรู้ว่าให้เราทักจริงเนาะมาเราทักจริงนะแล้วไอ้ปันไซกูจะรู้ว่าสูบลูยูทำเลยสิว่าฟรีเบตตรงเดียวจะรู้เทปอยู่ท่าไหนมั้ยที่จะรู้ว่าดีเบกตู้ช่วยเราลุยได้ไเราปั้นไซส์สีเดียวกันเลยเราจะลงดีไลน์ไหมมีมาสไลด์ดาวสุดเยอะเลยเราเลยไหมไอ้ปั้นไซส์กูจะลงกับดีเทลที่เลยไหมเนาะเราเราจะมาตัวศูนย์พินิจไปจากมือมาพบเราจะลงดีมาในนี้ดูได้ไหมอาศัยกีฬาวิชาวรบีไว้เนาะกาลาวจะลงวันไหนก็จะเอาไว้สปีดบาลินี่เลยไหมเรื่องกำยาเรา
งั้นดีปันไซยาสุดโอ้จังว่าดีปันไซโก้ sorry ปันไซก็ไม่ยาวเนาะดีปันไซดีมาทั้งไม่ยาวก็ยังเราเข้าเลยนะดูดูเส้นมีย่าเหรอเข้ากี่ใบเดียวทีนี้เต็มก็ดีที่ไปเนาะถ้าพี่ยินดาวเลยอ่ะพี่เนาะโอเคอ่ะตะมีพี่ว่าบ่พี่โอเคตาเลยพี่ว่าบ่โอเคโอเคถ้าพี่ยินดาวเลยอ่ะบ่พี่เรามีเป็ดเลยสู้ๆกันนะจ๊ะโอเคเสียบายเสียเนาะบายเสียจิตติมาเสียบายเสียจิตติมาเสียเจสันลี่เอซบีเอล่ะโอเคอ่ะญีมาแลปีวายบายเสียบายเสียโอเคโอเคโอเคบายญีมาบายเสียโอเคโอเคญีมานี่มาอีกสิบเอ็ดละสิบเอ็ดนาทีไม่รู้ยังเนาะ
โหลอสินดีเหรอล่ะฮัลโหลรู้ไหมใช่ลำดิบ